ပါရရှင်များခင်ဗျာပြီးခဲ့တဲ့အပတ်ထဲမှာအမေရိကန်သမ္မတဂျိုးဘိုင်ဒန်ဟာတောင်ကိုရီးယားနဲ့ဂျပန်နိုင်ငံကိုခီးထွက်ခဲ့ပါတယ်ဒါသူ့ရဲ့ပထမဦးဆုံးအာရှခီးစဉ်ပဲဖြစ်ပါတယ်ဒီခီးစဉ်မှာသမ္မတဂျိုးဘိုင်ဒန်ကစကားတစ်ခုပြောခဲ့ပါတယ်အဲ့ဒါကတော့ဒီမိုကရေစီစနစ်တွေနဲ့အာဏာရှင်စနစ်တွေကြားမှာအာရှဟာတော့ကြက်ကြတဲ့စစ်ပြပြတစ်ခုဖြစ်ပါတယ်လို့ဒီလိုပြောခဲ့ပါတယ်ဒီစကားနဲ့ပတ်သက်ပြီးဆွေးနွေးဖို့ကျွန်တော်ဖိတ်ခေါ်ထားတဲ့သူကတော့အမေရိကန်နိုင်ငံကာလ်တန်ကောလိပ်ကနိုင်ငံကဆက်ဆံရေးပညာရနဲ့နိုင်ငံရေးပညာရပမောက္ခဆရာဦးထွန်းမြင့်ဖြစ်ပါတယ်။ဒါရေးအခုလို့ကျွန်တော်တို့စီစဉ်မှာပါပေးတဲ့အတွက်ကြောင့်ကျေးဇူးတင်တဲ့ကြောင့်ပထမဆုံးပြောပြစေခင်ဗျာ။ဟုတ်ကဲ့ခင်ဗျာမင်္ဂလာပါဦးတင်မောင်တန်း။ဟုတ်ကဲ့မင်္ဂလာပါဆရာကြီး။ဂျိုးဘိုင်ဒန်ကဒါအာရှဟာတော့ကြက်ကြတယ်ဒီထက်မှာတော့ကြက်ကြတယ်ဆိုတဲ့စကားလုံးတစ်လုံးပါလာတယ်ပေါ့နော်ဒီမိုကရေစီနဲ့အာဏာရှင်စနစ်တွေရဲ့အားပြိုင်မှု။ဘာကြောင့်သမ္မတဂျိုးဘိုင်ဒန်ကဒီလိုပြောတယ်လို့ဆရာထင်ပါလဲခင်ဗျ။ဟုတ်ကဲ့ဒီသူပြောတဲ့သူသုံးတဲ့စကားလုံးရဲ့ဒီဒေသန္တရကိုခေါ်သွားတဲ့အာရှလို့ခေါ်သွားတာတွေကအကျုံးဝင်ပါတယ်။အကျုံးဝင်ဆိုတော့ရုရှားကလည်းအာရှတိုက်ထဲမှာပဲရှိရဆိုတော့လေဒီဒီရုရှားတကူအကြီးကြီးကလည်းအဲနောက်တစ်ခုကဒီဒီအာရှနိုင်ငံတွေတော်တော်များများမှာကဒီအာဏာရှင်စနစ်တွေဆက်လက်ပြီးတော့အာရှိနေဒေးစဲအဲ့ဒီအပြင်ဒီကျွန်တော်တို့တရုတ်တို့ရုရှားတို့အဲဒီခုကတော့ဗီယက်နမ်တို့လာအိုတို့ဟလာမြန်မာတို့ဒီခုလဲထိုင်းကြည့်ပါတော့အစုံပေါ့ဗျာဒီဒီအာဏာရှင်တွေပေါ့အဲ့ဒီအာဏာရှင်တွေဆက်လက်ရှိနေတယ်ဆိုတော့သူ့ရဲ့ဘယ်လိုပြောလဲ geopolitic ရရောစကလုံးရရောဒါမှန်တယ်လို့ကျွန်တော်သုံးလို့ရမယ်နောက်တစ်ခုကဒီအခရာကြတယ်ဆိုတော့ဒါ North Korea တို့ကြည့်ပေါ့ဗျာနောက်ပြီးလို့ရှိရင်တောင်တရုတ်ပင်လယ်ကိစ္စတွေနောက်ပြီးလို့ရှိရင်ဒီတရုတ်ရဲ့ဒီဘယ်လိုပြောမလဲအာနာရှင်စနစ်နဲ့ကြီးထွားနေတဲ့စီးပွားရေးလုပ်ငန်းတွေဟာလာကမ္ဘာ geopolitics ဒီ OBOR လုပ်ငန်းတွေကိုကြည့်မယ်ဆိုလို့ရှိရင် American နိုင်ငံရဲ့ interesting မဟုတ်ဘူးဒီ democracy စနစ်ဆိုတာကကျွန်တော်တို့ democracy မှတ်တဲ့ democracy ဆိုတာကတကယ့်ကိုပွင့်လင်းပြီးတော့လွတ်လပ်တဲ့ဘယ်လိုပြောမလဲစီးပွားရေးစနစ်ရှိမှသာလျှင် democracy ဆိုတာစစ်မှတ်တဲ့ democracy ဆိုတာထုံးကန့်နိုင်မှာအဲ့ဒါဘာလို့ဆိုလို့လဲဆိုလို့ရှိရင်ကျွန်တော်တို့ဒီဒီမှာကျွန်တော်တို့ဒီရွာကြေးရွာတွေမှာကျွန်တော်မြန်မာနိုင်ငံအနေနဲ့ကြည့်မယ်ဆိုလို့ရှိရင်စီးပွားရေးပညာရှင်တွေနဲ့အမှမုံရွာတို့မော်လမြိုင်တို့ရန်ကုန်မန္တလေးအစုံပေါ့ဗျာဒီမြို့တွေမှာစီးပွားရေးပညာရှင်တွေကလွတ်လွတ်လပ်လပ်လောက်ခွင့်ရှိတဲ့စီးပွားရေးစနစ်ရှိမှသာလျှင်တကယ်ကျန်းမာပြီးတော့ခိုင်မာတဲ့ဒီမိုကရေစီစနစ်ဖြစ်မယ်ဆိုတာဒါကျွန်တော်တို့သီအိုရီရရောတသနာရရောဒါနိုဘယ်ဆုရှင်တွေကလည်းဒါပြောထားတာတွေရှိတယ်အဲ့တော့အဲ့ဒါလေးကိုခြုံကြည့်မယ်ဆိုလို့ရှိရင်ဒါတော်လေးထိရောက်တဲ့စကလုံးအကျုံးဝင်တဲ့စကလုံးလို့ကျွန်တော်တို့ပြောလို့ရပါတယ်ဆိုတော့ဘာကြောင့်ဒီအာရှအာဖရိကလက်တင်အမေရိကဆိုပြီးအရင်တုန်းကတွဲပြီးကျွန်တော်တို့ပြောကြတယ်ပေါ့နော်ဟုတ်ကဲ့အဲ့ဒါမှလက်တင်အမေရိကနဲ့အာဖရိကကဘာကြောင့်အခရာကျတဲ့တိုက်ပွဲနေရာမဖြစ်ရတာအဲဘယ်လိုပြောမလဲဒီကျွန်တော်တို့ population ပေါ့လေလူဦးရေနဲ့ကမ္ဘာလူဦးရေအနေနဲ့ကြည့်မယ်ဆိုလို့ရှိရင်တော့လည်းကောင်းနောက်တစ်ချိန်မှာဖြစ်လာမဲ့ COVID လို့ pandemic လို့ခေါ်တဲ့ကျန်းမာရေးဆိုင်ရာတွေနောက်တစ်ခုက climate change ဒီဒီ environmental နဲ့ပြဿနာတွေအကုန်လုံးကဘယ်လိုပြောမလဲချိတ်ဆက်နေတယ်။ဒါအပြင်ကျွန်တော်တို့ကုန်ပစ္စည်းအယောင်အဝယ်တွေနဲ့လည်းချိတ်ဆက်နေတယ်။အဲဒီတော့ကမ္ဘာမှာသုံးနှုံးနေတဲ့ကုန်ပစ္စည်းတွေကိုများသောအားဖြင့်50ရာခိုင်နှုန်းကျော်လာတာဘယ်ကလာတယ်လဲဆိုလို့ရှိရင်အာရှလာတာပဲများတယ်။အဲဒီတော့ဒါတွေကဘယ်လိုပြောခုနကကျွန်တော်ပြောခဲ့တဲ့စီးပွားရေးဒီ market စီးပွားရေးစနစ်ရဲ့လွတ်လပ်မှုနဲ့ဒီမိုကရေစီနဲ့ချိတ်ထားတယ်ဆိုတဲ့သဘောတရားကိုဆိုလိုခြင်းကပြောင်ပြောင်းနေပြီးသားပေါ်လွင်နေပြီးသားဖြစ်တယ်။အဲဒီတော့အဲ့ဒီပေါ်လွင်ချက်ရအမေရိကန်နိုင်ငံကလည်းဒီလိုမျိုးစနစ်ကိုလွတ်လွတ်လပ်လပ်ပြည်သူလူထုတယောက်ချင်းစီကနေပြီးတော့လွတ်လွတ်လပ်လပ်လုပ်နိုင်တဲ့ဒီ economic market system ဒီစီးပွားရေးစနစ်ကိုသူကထိန်းချုပ်ခြင်းနဲ့ဒီမိုကရေစီလည်းထိန်းချုပ်ခြင်းနဲ့ဆိုတော့သူတို့ရဲ့အခြေခံဥပဒေနဲ့လည်းကိုက်ညီတယ်သူတို့ရဲ့စံတန်ဘိုးပေါ့ဒီပြည်သူလူထုမဲပေးနေတဲ့မဲဆန္ဒရှင်တွေရဲ့စံတန်ဘိုးနဲ့လည်းကိုက်ညီနေတယ်။ကိုက်ညီနေတဲ့အတွက်အာရှဟာခုန population ရရောကြည့်မလား။ဒါမှမဟုတ်ကုန်ပစ္စည်းတွေ number ပေါ့အရေးအတွက်ရကမ္ဘာမှာလည်နေတဲ့ကုန်ပစ္စည်းတွေရဲ့အရေးအတွက်ရကြည့်မလားဆိုရင်ဒါအာရှဟာအမတန်အခရာကျတယ်ဆိုတော့သူဖြည်းဖြည်းနဲ့ပို့ပြီးတော့သဘောပေါက်လာတယ်။ငါကတော့ဘာကြောင့်လက်တင်အမေရိကတို့အာရှဒီအာဖရိကကိုကျွန်တော်ထင်အားကျတယ်ဆိုရင်တော့ဒီ anthropomorphic ဗေဒအပညာရှင်တွေတမိုင်းပြည်တဲ့ပညာရှင်တွေရေးသားချက်တွေအများကြီးရှိပါသူတို့အဲ့ဒီအချိန်မှာကဘာလို့အရေးကြီးသလဲဆိုရင် religious freedom ပေါ့ဒီသူတို့ဒီ missionary တွေနဲ့ပတ်သက်တဲ့ဥစ္စာတွေလည်းပါပါတယ်အဲ့တော့အဲ့ freedom တွေသူတို့ဥစားပေးခဲ့တာဒါ identity politics နဲ့ကျွန်တော်တို့ဆိုင်တယ်အဲ့ဒီ identity politics ကနေပြီးတော့ခု post identity politics လို့ကျွန်တော်တို့ပြောလို့ရတဲ့အနေအထားမျိုးကိုရောက်နေတယ်
ဲ့တော့ဒါမြန်မာလိုပြောရင်တော့ဒါလူမျိုးစုဒီအမျိုးသားရေးဝါဒပေါ့ဗျာအမျိုးသား identity ပေါ့အမျိုးသားဒီမျိုးသားမတ်တယုတ်လို့ပြောရမှာပေါ့နော်ပေါ့အမျိုးတယုတ်ပေါ့အမျိုးသားတယုတ်ဖော်တဲ့နိုင်ငံရေးကကျော်သွားပြီခုစားလွတ်လပ်မှုကိုလူသားတဦးချင်းစီရဲ့လွတ်မြောက်မှုကိုအဲတယုတ်ဖော်တဲ့နိုင်ငံရေးစနစ်ဒီဒီဒီကန္တာကိုရောက်တယ်အဲ့ဒါဘယ်ဆက်ရောက်သလဲကျွန်တော်တို့ဒီဒီကိုဝေါ်အဲဆုံးတဲ့အချိန်ကစခဲ့တယ်တိုက်ပွဲကစပြီးတော့ဟုတ်ကဲ့ဆေးတိုက်ပွဲအဲကုံဆုံးတဲ့အချိန်ကစခဲ့တယ်တီးကြပြောလို့ရှင်ဒီ WTO ဒီကမ္ဘာကုန်သွယ်ရေးအဖွဲ့အစည်းကြီးကိုအာစတင်ဖွဲ့စည်းလိုက်တဲ့အချိန်ကနေပြီးတော့စခဲ့တယ်လို့ကျွန်တော်တို့ပြောလို့ရတာပေါ့ဗျာဟုတ်ပြီဆရာအဲ့တော့ဒီအာဏာရှင်စနစ်နဲ့ဒီမိုကရေစီစနစ်ရဲ့ပြိုင်ပွဲဒါမှမဟုတ်တိုက်ပွဲမှာမြန်မာနိုင်ငံရဲ့ဒီမိုကရေစီလှုပ်ရှားမှုအခန်းကဏ္ဍဘယ်လိုရှိမလဲဆရာသိအရေးကြီးတယ်ဘာလို့ဆိုမြန်မာနိုင်ငံကဒီမိုကရေစီလိုက်တိုက်ပွဲမအောင်မြင်မှုဆိုလို့ရှိရင်အာကမ္ဘာမှာရှိတဲ့ဒီမိုကရေစီရဲ့အဓိပ္ပာယ်ကိုတိတိကျကျအလဲကနေပြီးတော့နှလုံးထဲပေါ့အတည့်တဲ့ထိုးလိုက်သလိုအာဒီမိုကရေစီရဲ့အဓိပ္ပာယ်ကခံစားရလိမ့်မယ်ဘာလို့ဆိုတော့ကျွန်တော်ဒီလိုတခြားကြည့်မယ်ဆိုလို့ရှိရင်2020အဲနော်မလာရှင်းနေကရွေးကောက်ပွဲရဲ့ရလတ်ကို percentage ရခိုင်နှုန်းနဲ့ကြည့်မယ်ဆိုလို့ရှိရင်အရှိတောင်အရှမှာမြန်မာနိုင်ငံရဲ့ဒီမိုကရေစီမဲပေးမဲဆန္ဒရှင်တွေကစံချိန်တင်ထားတဲ့မဲပဲအာဘယ်နိုင်ငံမှာမှအရှိတောင်အရှမှာဒီလောက်ဒီပါတီတစ်ခုတည်းကိုပါလီမန် seat တွေကိုဒီလောက်ပေးလိုက်တဲ့ရွေးကောက်ပွဲမှာရှိခဲ့ဘူးအရှင်းပြောလို့ရှိရင်စံချိန်တင်ထားတာပေါ့အဲ့ဒီလိုမျိုးစံချိန်တင်ထားတဲ့ပြည်သူ့ရဲ့ဆန္ဒကိုစော်ကားလိုက်တဲ့အာဏာရှင်အာမေအွန်လိုင်းနဲ့သူ့ရဲ့ဒါဟိုပေါ့အပေါင်းပါတွေရဲ့လောက်ရကသူတို့အနေနဲ့သီးခံနိုင်မှာမဟုတ်ဘူးအမေရိကန်အနေနဲ့အဓိပ္ပာယ်အရရောရတနာအရရောစန်တန်ဘိုးအရရောဒီ geopolitics အရရောသီးခံနိုင်မှာမဟုတ်ဘူးအဲအဲ့ဒါကြောင့်လဲသူ့ရဲ့ဒီဘိုင်ဒန်ကိုတိုင်းဖေဖော်ဝါရီ10ရက်နေ့2021ဖေဖော်ဝါရီ10ရက်နေ့မှာထုတ်ထားတဲ့ executive order သမ္မတရဲ့အမိန့်မှာဗာရေးထားတယ်လဲဆိုလို့ရှိရင်ပထမပိုက်ထဲမှာဗာရေးထားတယ်လဲဆိုရှင်မြန်မာနိုင်ငံရဲ့ဒီစစ်အာဏာရှင်ကနေပြီးတော့ဒီမိုကရေစီကိုဖျက်လုဖျက်ဆီးလုလိုက်ခြင်းဟာအမေရိကန်နိုင်ငံရဲ့လုံခြုံရေးနိုင်ငံတော်လုံခြုံရေးကိုတိုက်ရိုက်ထိခိုက်တဲ့ကိစ္စဖြစ်တယ်ဆိုတာကိုသူက extraordinary လို့တောင်ပြောထားတယ်။တာမန်မဟုတ်ဘဲနဲ့တကယ်ကိုတာမန်ထက်ကိုလင်းနေတဲ့တိုက်ရိုက်ထိခိုက်တဲ့ဟိုကိစ္စလို့ပြောထားတယ်။အဲ့တော့ဒါကိုကြည့်ချင်းအဖြစ်ခုနကကျွန်တော်တို့အတိတ်နဲ့ကိုကျွန်တော်ချိန်ကြည့်လို့ရတာပေါ့ဗျာ။ဟုတ်ဒီအာရှမှာဒီမိုကရေစီနဲ့ဒီအာဏာရှင်စနစ်တွေရဲ့ရှင်ပြိုင်မှုလို့ပြောတဲ့အခါမှာတရုတ်ကလည်းသူ့ရဲ့စနစ်ကဒီမိုကရေစီပဲလို့ဒါသူကလည်းပြောတယ်။နောက်ဥမာအားဖြင့်သူကနိုင်ငံရေးအရပါတီတွေရှင်ပြိုင်မှုဆိုတာထက်ဒုဒုကရွေးကောက်တဲ့တော့အုပ်ချုပ်ရေးနဲ့ပိုပြီးຫນွယ်တဲ့ဒီမိုကရေစီစနစ်မျိုးကိုသူကပိုပြီးမိမောင်းထိုးပြပြီးသူ့ရဲ့စနစ်ကလည်းဒီမိုကရေစီပဲလို့ပြောတယ်။ကိုလိုပြဘယ်လိုများထင်လဲ။ဘယ်လိုပြောမလဲ။ဒါဘယ်လိုလဲဆိုလို့ရှိရင်ဒီမိုကရေစီကို election ဟုတ်လားရွေးကောက်ပွဲ central ပေါ့နော်အဲရွေးကောက်ပွဲကိုဗဟုပြုပြီးတော့အဓိပ္ပာယ်ဖွဲ့တဲ့ဒီမိုကရေစီရှိတယ်လို့ပြည်သူလူထုရဲ့အခွင့်အရေးတွေနဲ့လူ့အခွင့်အရေးတွေကိုဦးစားပေးပြီးတော့ဖွဲ့စည်းထားတဲ့အဓိပ္ပာယ်ဆိုထားတဲ့အဲဒီမိုကရေစီရှိတယ်အဲ့တော့အဲ့နှစ်ခုလုံးကိုပေါင်းပြီးတော့ကြည့်ရမှာဖြစ်တယ်တရုတ်ကခုနတဝက်လောက်ပဲပြထားပြီးတော့ဆိုတော့ election တော့ရှိတယ် local ဒါ election တော့မှအဲ့တဝက်လောက်ပဲမှန်တဲ့ election ဗဟုကနေပြီးတော့သူတို့ login တဲ့လူကိုရွေးလိုက်တယ်ရွေးပြီးလို့ရှိရင်အဲ့လူကိုမကြိုက်လားကြိုက်လားပဲပြောခိုင်းတဲ့ဥစ္စာဒါနေဝင်းလက်ထက်ကကျွန်တော်တို့မဆလာလက်ထက်ကလည်းကျွန်တော်တို့ပါတီတွေပေးခဲ့တာပဲမဲပေးခဲ့တာပဲဒါ election ပဲလေပြောလို့ရှိရင်တော့ဒါမင်းဒီမိုကရက်တစ်ဒါပဲနိုင်ငံရေးပါတီချင်းပြိုင်ဆိုင်တဲ့အသွင်မဆောင်မရှိဘူးနိုင်ငံရေးပါတီချင်းပြိုင်ဆိုင်တဲ့အသွင်မရှိတဲ့အတွက်ဒါဒီမိုကရေစီလည်းမကြဘူးဒါအပြင်အဲ့ဒီပါတီထဲမှာတောင်မှပြည်သူ့အကြိုက်တဲ့လူရွေးလို့မရဘူးသူတို့ကြိုက်တဲ့အပေါ်ကနေပြီးတော့ကေတာတွေကိုရွေးပြီးမှအဲ့ကေတာကိုကိုကြိုက်မကြိုက်ဘူးပြောရတဲ့ဥစ္စာမျိုးပဲဒီမိုကရေစီဆိုတာပြည်သူလူထုတယောက်ချင်းစီရဲ့လွတ်လပ်မှုသူတို့ရဲ့လူ့အခွင့်အရေးမွေးရပါအခွင့်အရေးဟာအမတန်မှအရေးကြီးတဲ့ကိစ္စဆိုတာက universality ကတကဘာလုံးကစကြဝဠာတစ်ခုလုံးကဆိုလိုတာကလက်ခံထားတဲ့သဘောကိုဆောင်ရင်းဖြစ်ပါတယ်အဲ့ဒါကိုတရုတ်ကနေပြီးတော့ဘယ်လိုပြောမလဲလှက်ပတ်ပြီးတော့ဟိုပေါ့ယုံထင်းကြောင်းထင်းကျွန်တော်တို့ရွာလိုပြောရတော့ယုံထင်းကြောင်းထင်းလောက်တာပေါ့ဗျာဟုတ်ကဲ့ဒီမှာနိုင်ငံကိုလည်းကျွန်တော်တို့ထက်ပြီးစဉ်းစားနေပေါ့အာရှဒေသမှာသမ္မတဘိုင်ဒန်ပြောခဲ့တယ်လို့နော်အနာရှင်စနစ်နဲ့ဒီမိုကရေစီရဲ့တိုက်ပွဲအဓိကနေရာတနေရာဖြစ်တယ်ဆိုလို့ရှိရင်အဲ့ဒီတိုက်ပွဲမှာဘလို့ချက်လက်တွေကအဆုံးဖြတ်ပေးနိုင်တယ်လို့ဆရာထင်ပါတယ်အဲ့တော့နိုင်ငံသားတယောက်ချင်းစီရဲ့လွတ်လပ်မှုကိုဘလောက်ပေးထားတဲ့နိုင်ငံလဲဆိုတာကအရေးကြီးဆုံးဖြစ်လိမ့်မယ်ဘာလို့ကျွန်တော်ဘာကြောင့်ပြောဆိုပထမကျွန်တော်တို့11လောက်ကကျွန်တော်ပြောခဲ့တာရှိတယ်ဒီအမျိုးသားရေး identity ပေါ့အမျိုးသားရေး
အဲဘယ်လိုပြောမလဲ identity ဆိုတော့ကျွန်တော်တို့မြန်မာလိုဆိုလို့စကလုံးဘယ်လိုပြောမလဲဒီမှာမတယုအမမတယုလည်းကျွန်တော်တို့ပြန်ကြတယ်တတိပြောရင်ဟုတ်ကဲ့တိုင်းပြည်နယ်နိမိတ်တွေကနေလွန်သွားပြီးတော့တတိယလုံးကိုကြီးတဲ့ခစ်ကိုရောက်လာတယ်ဟုတ်တယ်ဟုတ်တယ်အဲ့တော့ဆိုလိုတာကအဲ့ဒီတပါးပဲတပါးပဲမြို့သားရဲ့ဒီလက္ခဏာကိုကြီးတဲ့နိုင်ငံရေးဗဟုပြုတဲ့နိုင်ငံရေးကနေပြီးတော့လူသားဗဟုပြုတဲ့နိုင်ငံရေးပေါင်းတဲ့ကိုကျွန်တော်တို့ရောက်လာတဲ့တပါးပဲအဲ့ထဲကိုရောက်လာပြီဆိုလို့ရှိရင်ဘယ်လိုနိုင်ငံတွေကဆက်လက်ပြီးတော့အသက်ရှင်မလဲဘယ်လိုအစိုးရတွေကဆက်လက်ပြီးတော့အသက်ရှင်မလဲဘယ်လိုစီးပွားရေးစနစ်တွေကဆက်လက်အသက်ရှင်မလဲဆိုတော့ရှင်းတယ်အဲ့ဒါဘာရှင်းတယ်လဲနိုင်ငံသားတယောက်ချင်းစီရဲ့သူဟာဘယ်လိုဘာသာဘယ်ယုံကြည်ထားတာဘာလူမျိုးပဲဖြစ်ဖြစ်ဘယ်အသားရေးအယောင်ပဲသူရှိရှိသူ့ရဲ့ဒီလွတ်လပ်မှုကိုအပြည့်အဝပေးထားတဲ့စီးပွားရေးစနစ်နိုင်ငံရေးစနစ်ပညာရေးစနစ်ယဉ်ကျေးမှုစနစ်ကအရှိကိုတက်မဲ့ခစ်ကိုသွားခြင်းဖြစ်တယ်အဲ့တော့အဓိကအရေးကြီးဆုံးချက်ကနိုင်ငံသားတယောက်ချင်းစီရဲ့လွတ်လွတ်လပ်လပ်စီးပွားရေးလုပ်နိုင်ခွင့်လွတ်လွတ်လပ်လပ်ပညာသင်ပေးသင်ပေးနိုင်ခွင့်ပညာသင်ခွင့်လွတ်လွတ်လပ်လပ်နေထိုင်ခွင့်လွတ်လွတ်လပ်လပ်နဲ့ယဉ်ကျေးမှုအရဆက်ဆံခြင်းခံရခွင့်တွေအခွင့်အရေးပေါင်းများစွာရှိမှသာလျှင်အဲ့ဒီလူပေါင်းဟာရှေ့ကိုရောက်မယ်ဆိုတာကျွန်တော်တို့ထပ်ပြီးတော့ဘယ်လိုပြောမလဲစဉ်းစားကြရမလို့တော့ဘူးအဲ့ဒီလိုမျိုးလူပေါင်းတရားပဲရှေ့ကိုရောက်နိုင်တယ်ဟုတ်ကဲ့ကျေးဇူးများကြီးတင်ပါတယ်ဆရာကြီးဟုတ်ကဲ့ခင်ဗျဟုတ်ကဲ့ဟုတ်ကဲ့တင်ပြဆွေးနွေးတော့ခဲ့တာကတော့ကျွန်တော်တို့ Garden College ကနိုင်ငံရေးသိပ္ပံပေါ်မောက်ခဆရာဦးထွန်းမြင့်ဖြစ်ပါတယ်ကျွန်တော်တို့